2019年ではミャンマーနိုင်ငံမျိုးသားလူခွင့်ရေးကော်မရှင်ထံကိုပြည်သူတွေစီကနေတိုင်းကြားစာပေါင်း1200ကျောင်းရခဲ့ပြီးဒီအခြေအတွက်ဟာပြီးခဲ့2019ခုနှစ်ကတည်းအခြေအတွက်ပုံများလာတယ်လို့လူခွင့်ရေးကော်မရှင်ဥက္ကဋ္ဌကပြောပါတယ်။တိုင်းကြားစာတွေထဲမှာနေရာနဲ့ပတ်သက်တဲ့တိုင်းကြားစာတွေအများဆုံးဖြစ်ပေမဲ့ရဲစခန်းနဲ့ရဲဝန်ထမ်းတွေတရားရုံးတွေနဲ့ပတ်သက်ပြီးနှစ်နာမှုတွေကိုပြည်သူတွေဒုတိယအများ
ဒီကမှာဥပဒေပိုင်းနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့တိုင်ချာနေရရှိပါတယ်ဥပဒေပိုင်းနဲ့ဆိုတာကဥပဒေတရားရုံးကိုမရောက်ခင်ဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံအမျိုးသားလူထုခင်ချင်းဥပဒေရဲ့ပြဋ္ဌာန်းချက်ကရတော့ဟာတရားရုံးရှေ့မှောက်ကိုရောက်နေတော့ကိစ္စများတရားရုံးမှာဆွေးနွေးနေတော့ကိစ္စများတရားရုံးကစုပြတ်ပြီးတော့ကိစ္စများကျွန်တော်တို့ဆောင်ရွက်ပိုင်ပြီးရှိဘူးလို့ပြဋ္
ဒီမှာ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 ဒီမှ
ကဖမ်းဆီးခံခဲ့ရပြီးတာဝန်ကျရဲတပ်ဖွဲ့ဝင်တွေရဲ့စစ်ဆေးရိုက်နှက်မှုတွေကြောင့်14ရက်ကြာမှာကွယ်လွန်ခဲ့တဲ့ဖြစ်စဉ်တစ်ခုဖြစ်ပွားခဲ့သလိုတရားရုံးတွေမှာအမှုတွေကြန့်ကြာနေတဲ့ကိစ္စအပေါ်မှာလည်းပြည်သူတွေကဝေဖန်မှုတွေရှိနေပါတယ်ကျွန်တော်ပြေဖုံးအောင်ပါခင်ဗျာ